အားလုံးပဲမင်္ဂလာပါ Adobe Village YouTube channel ရနေပြီးတော့ပြန်လဲကြိုဆိုပါရစေကျွန်တော်ကတော့ educator ရဲသူအောင်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့ဗာသင်ပေးမှာလဲဆိုတော့ကျွန်တော်ရဲ့ Facebook page မှာဒါခဏလာမေးတယ်သင်တန်းသားတွေကလည်းဒါမေးကြတယ်ပေါ့နော်ဒါဖြစ်လိဖြစ်တာရှိပြဿနာတစ်ခုဖြစ်တယ်ဒီ video editing software Adobe Premiere Pro တွေက Workspace ကိုဘယ်လိုအသုံးပြုရမလဲဆိုတဲ့အရာနဲ့ပတ်သက်ပြီးတော့ကျွန်တော်သင်ပေးသွားမှာဖြစ်ပါတယ်အဲ့တော့ Workspace ဆိုတာဘာလဲပေါ့နော်သူ့ကိုကျွန်တော်ဘယ်လိုအသုံးပြုရမလဲနောက်တစ်ခုကနောက်ဆုံးအနေနဲ့ပေါ့နော်ကျွန်တော်ဒီကိုယ်ပိုင် Workspace တစ်ခုကိုဘယ်လိုမျိုးတည်ဆောက်ရမလဲပေါ့နော်ကျွမ်းကျင်တဲ့အသုံးပြုတတ်သွားမှာနော်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီနေ့သင်ပေးသွားမှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်စလိုက်အောင်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင် Adobe Premiere Pro Video Editing Software ကိုကျွန်တော်ဖွင့်လိုက်မယ်ဖွင့်ပြီးလို့ရှိရင်ဒါကျွန်တော်သုံးတာကတော့ဒီ CC 2020 version ကိုကျွန်တော်အသုံးပြုရပေါ့နော်2022ကိုကျွန်တော်အသုံးမပြုသေးဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်ရဲ့တချို့ template တွေ preset တွေကဒါ CC 2020မှာနည်းနည်း issue လေးတွေပြဿနာလေးနည်းနည်းဖြစ်တာရှိလို့ကျွန်တော်ဒါCC 2020 version ကိုကျွန်တော်အသုံးပြုပါတယ်ကျွန်တော် YouTube channel မှာလည်းဒါအရင်တုန်းက download link ကိုပေါ့နော်ကျွန်တော်ထည့်ပေးဘူးတယ်ဒီအခု CC 2020ကိုလည်းဒါကျွန်တော် YouTube channel မှာတင်ပေးသွားမှာပဲဟုတ်ပြီနော်အဲ့တော့ကျွန်တော် YouTube channel လေးကိုလည်း subscribe လို့ဒီယူထားပေးပါ Okay အဲ့တော့ကျွန်တော်ဒီနေရာမှာကြားဖြတ်ပြီးပြောချင်တာကကျွန်တော်ရဲ့ဒီ YouTube channel ကိုဒါမတည်သေးတဲ့သူလည်းရှင်းလိမ့်မယ်ပေါ့နော်အခုလိုမျိုး Adobe နဲ့ပတ်သက်တဲ့ knowledge sharing တွေကိုဒါသင်ချင်တယ်ဆိုလို့ရှိရင် subscribe လို့ဒီယူထားပေးပါအခုဒီ Premiere Pro နဲ့ပတ်သက်ပြီးတော့ဒါဆက်ပြီးလေ့လာချင်တယ်ဆိုလို့ရှိရင်ဒီမှာကျွန်တော် free တင်ပေးတာ video လေးရှိရပါတော့ဒီမှာနော် Adobe Premiere Pro သင်ခန်းစာများဆိုပြီးတော့ရှိတယ်ကျွန်တော်ဒီ playlist ထဲမှာလာပြီးကြည့်လို့ရတယ်ဟုတ်ပြီနော် Okay အဲ့တော့ကျွန်တော်တို့ဒီမှာ software ကိုကျွန်တော်တို့ဖွင့်ထားတယ်ဖွင့်ပြီးတော့ကျွန်တော်တို့ဒီမှာ file တစ်ခုကိုကျွန်တော်တို့က new project တစ်ခုကိုပေါ့နော်ကျွန်တော်တို့ create လုပ်လိုက်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာဘာနာမည်ပေးမလဲဆိုလို့ရှိရင် example ပေါ့နော် example လို့ပေးမလားကျွန်တော်ဒီ workspace လို့ကျွန်တော်ပေးလိုက်မယ် EG လို့ကျွန်တော်ပေးလိုက်ဟုတ်ပြီနော်ပြီးရင်ကျွန်တော်ဒီနေရာမှာ renderer မှာလည်းဘာမှမပြောင်းဘူး Mercury Playback Engine GPU acceleration CUDA ကိုထားမယ်ကျွန်တော်ကျွန်တော်ဘာမှမပြောင်းလဲပဲနဲ့ OK ကိုကျွန်တော်နှိပ်လိုက်မယ်တကယ်လို့ကိုက file စေးခြင်းတဲ့နေရာမှာပြောင်းခြင်းတယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာ browse ထဲမှာလာပြီးပြောင်းလို့ရတယ်ဟုတ်ပြီနော်ကိုကဘယ်နေရာမှာတွားပြီးစေးမှာလဲကျွန်တော်ဒီနေရာမှာကြာတော့ကျွန်တော် Adobe Word file ဒီ Premiere Pro ကြီးပဲ file တက်ကြီးပဲကျွန်တော်ကစေးခြင်းတဲ့အတွက်ကြောင့်မလို့ကျွန်တော်ဒီမှာဒီ navigate လုပ်ပြီးသား location ရွေးပေးပြီးသားပေါ့နော် Okay အဲ့တော့ကျွန်တော် OK ကိုနှိပ်လိုက်မယ်နှိပ်ပြီးလို့ရှိရင်ကျွန်တော်တို့ပထမဆုံးမြင်ရမယ်ဒီ Premiere Pro interface ကြီးကပေါ့နော်ဒီမျက်နှာပြင်ကြီးကနည်းနည်းလေးရှုံနိုင်တယ်ဘယ်အချိန်မှာရှုံနိုင်လဲဆိုတော့ Premiere Pro Adobe Premiere Pro စသုံးတဲ့ user တွေမှာဒါပြဿနာအများကြီးတက်နိုင်တယ်ပေါ့နော်သူ့ဘာသူပေါ်ခြင်းတိုင်းပေါ်မယ်အခုပေါ်တယ်လို့ဒါလူကြီးမင်းတို့တငယ်ချင်းတို့ bro တို့ရဲ့ set မှာပေါ်ခြင်းမှာလည်းပေါ်လိမ့်မယ်ပေါ့နော်အဲ့တော့တကယ်လို့မပေါ်ခဲ့ဘူးဆိုလို့ရှိရင်ဘာမှဟိုစိတ်တက်မကြနဲ့မရှုပ်သွားစေခြင်းဘူးဘာဖြစ်လို့ဒါကိုကျွန်တော်ကတတိထားပြီးပြောနေရလဲဆိုတော့ကိုကအခုမှလေးလာမဲ့ချိန်မှာဘာလို့ဘာကန်မှမသိဘူးဖြစ်တတ်တယ်ပေါ့နော်ကျွန်တော်ရဲ့ page messenger မှာလည်းဒါခဏမေးတတ်တဲ့ပြဿနာတစ်ခုဖြစ်တယ်ပေါ့နော်အဲ့တော့ကိုကတကယ်လို့ဘာမှကျွန်တော်အတိုင်းမပေါ်ဘူးဆိုလို့ရှိရင်ကျွန်တော်ဘာမှမခက်ဘူး window တွေကိုကျွန်တော်လာပြီးလို့ရှိရင်ကျွန်တော်ဒီကောင်လေးကိုနှိပ်ပြီးရင်ဒီမှာ workspace ဆိုတာရှိဟုတ်ပြီနော်အဲ့တော့ workspace ကိုကျွန်တော်ဝင်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာ editing effect graphic ပေါ့နော်ဒီနေရာမှာကျွန်တော်တခါလေးရှင်းပြလိုက်မှာပေါ့နော်အဲ့တော့ကျွန်တော်ဒီမှာဒီ panel တွေအများကြီးရှိရပေါ့နော် editing ကိုက editing panel ကိုထားမှလား color panel color correction color grading ကိုရဲ့ video မှာဒါခဏလိုတဲ့သူလားပေါ့နော်ကိုဘလို့အဆင်ပြေလဲဆိုတာပုံမူတည်ပြီးတော့ဒီမှာအမျိုးမျိုးထားလို့ရတယ် effect ကိုကျွန်တော်ထားမှလား graphic ကျွန်တော်ဒီ text တွေနဲ့ပတ်သက်ပြီးတော့ကျွန်တော် editing လုပ်မှလားပေါ့နော်အမျိုးမျိုးကျွန်တော်ထားလို့ရတယ်အဲ့တော့ဒါကျွန်တော်တို့ဒီနေရာမှာတခါလေးကြည့်လိုက်ပါတော့ audio ရှိမယ် color ရှိမယ် editing ရှိမယ် effect ရှိမယ်ပြီး graphic ရှိမယ် land တွေကကြတော့ကျွန်တော်တို့ဒါ Adobe ကနေပြီးတော့ဒီ Premiere Pro ကိုစပြီးသုံးတယ်ဒီ user တွေအတွက်အခက်အခဲဖြစ်မှာဆိုလို့ဒါ tutorial video တွေကိုတင်ပေးထားတဲ့ပန်တယ်ပေါ့နော်ကျွန်တော်ဘယ်မှာရှိလဲဆိုလို့ရှိရင်ဒီမှာရှိတယ်ဟုတ်ပြီနော်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်ဖြတ်ထားတဲ့အတွက်ကြောင့်မလို့မရှိဘူး Okay အဲ့တော့ကျွန်တော်ဒီကိုပဲရှင်းအောင်လို့ပြန်သွားလိုက်ဟုတ်ပြီနော်အဲ့တော့တကယ်လို့ကျွန်တော်အတိုင်းမပေါ်ဘူးဆိုလို့ရှိရင်ဘာမှစိုးရင်စရာမလိုဒီမှာဆိုလို့ရှိရင်ကျွန်တော် reset to save layout ဆိုတာရှိတယ်ဒီကောင်လေးကိုကျွန်တော်နှိပ်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါ Adobe Premiere Pro ရဲ့ default workspace ကိုကျွန်တော်တို့ကပြန်ရောက်သွားလိမ့်မယ်ဒီလိုရောက်ပြီးရဲ့အချိန်ကျမှကိုကဘာလိုချင်တာလဲဘာမလိုဘူးလဲဆိုတာကိုယ့်ဘက်ကိုကြိုက်တယ်လို့ကစားလို့ရတယ်ဟုတ်ပြီနော်အဲ့တော့ workspace ဆိုတာဘာလဲကျွန်တော်ပထမဆုံးမေးခွန်းအရင်ဖြေပေးမယ် workspace ဆိုတာကျွန်တော်တို့ဒီvideo editing software ဖြစ်တဲ့ဒီ Adobe Premiere Pro ထဲမှာကျွန်တော်တို့အလုပ်လုပ်မဲ့နေရာကို workspace လို့ခေါ်တယ်ဟုတ်ပြီနော်အဲ့တော့သူ့ကိုကျွန်တော်တို့ကဘယ်လိုအသုံးပြုရမလဲဒုတိယမေးခွန်းပေါ့နော်သူ့ကိုကျွန်တော်တို့ကဘယ်လိုအသုံးပြုရမလဲဆိုလို့ရှိရင်ကျွန်တော်ဒီမှာအရင်ဆုံးကြည့်လိုက်မယ်ဆိုလို့ရှိရင်
Okay အဲ့တော့ကျွန်တော်ဒီလိုကြည့်ရမရှင်းသေးဘူးကျွန်တော် footage တစ်ခုကိုပေါ့နော် input လုပ်လိုက်မှာပေါ့နော်အဲ့တော့ input ကဘယ်နေရာမှာလုပ်လဲဆိုလို့ရှိရင်ကျွန်တော်ဒီမှာ input media to stat ဆိုတာရှိတယ်ဒီနေရာမှာကျွန်တော် input လုပ်ဟုတ်ပြီနော်အဲ့တော့ဒီနေရာမှာကျွန်တော်တို့ဒါကျွန်တော်တို့မတူနိုင်ဘူးဟုတ်ပြီ reset to save layer ကိုကျွန်တော်ပြောင်းလိုက်ပြီအဲ့တော့ input media to stat ကိုကျွန်တော်နှိပ်လိုက်တယ်နှိပ်ပြီးရင်ကျွန်တော်ရဲ့ဒီနေ့ရွေးပေးမယ် movie clip လေးတစ်ခုကိုကျွန်တော်ဒီမှာ open လုပ်လိုက်တယ်ဟုတ်ပြီနော်အဲ့လို open လုပ်လိုက်တဲ့အချိန်မှာကျွန်တော်တို့ရဲ့ movie clip လေးကဒီ project window project workspace ဆိုတဲ့ကျွန်တော်တို့ file name သတ်မှတ်ခဲ့တဲ့ဒီ window ထဲမှာကျွန်တော်ရောက်သွားလိမ့်မယ်အဲ့တော့ဒီမှာဆိုလို့ရှိရင်သူ့ရဲ့ဒီလိုမျိုးတားထားတဲ့ window လေးတွေကဘယ်နှခုရှိလဲဆိုလို့ရှိရင်ဒီမှာ source monitor ရှိမယ် program monitor ရှိမယ် timeline window ရှိမယ်ပေါ့နော် project window ရှိမယ်ဒီ၄ခုပဲရှိတယ်ဒီ၄ခုကဘာမှရှိလဲဆိုလို့ရှိရင်ကျွန်တော်ဒီ window workspace ကိုကျွန်တော်တို့က reset to save layout သူ့ရဲ့ shortcut key ကကြတော့ Alt Shift O ပေါ့နော်အဲ့လိုမျိုးကျွန်တော်တို့က reset ချလိုက်တဲ့အချိန်မှာဒီ၄ခုကိုကျွန်တော်တို့အကြမ်းမြင့်မှတ်လို့ရတယ်ဟုတ်ပြီနော်ဘာ၄ခုတော့ကျွန်တော်တို့မှာ source ရှိမယ်ဟုတ်ပြီနော်ပြီးရင်နောက်တစ်ခုကကျွန်တော်တို့မှာ program ရှိမယ်ဟုတ်ပြီနော်ပြီးရင်နောက်တစ်ခုကကျွန်တော်တို့ကproject ရှိမယ်ပြီးရင်နောက်တစ်ခုကကျွန်တော်တို့က timeline ရှိမယ်အဲ့၄ခုကိုကျွန်တော်တို့ကအသေးမှတ်ထားလိုက်အဲ့တော့အဲ့၄ခုကိုကျွန်တော်ဒီနေရာမှာအကြမ်းမြင့်ထပ်ပြီးရှင်းပြပေးသွားမယ် project ကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ import လုပ်မဲ့ file တွေအကုန်လုံးက detail ကိုကျွန်တော်တို့ရှောင်ဘာတွေလဲဆိုလို့ရှိရင်ကျွန်တော် test တွေရှိမယ် graphic design တွေရှိမယ် PNG ပေါ့နော် Photoshop ကလည်းဖြစ်မယ် After Effects ကလည်းဖြစ်မယ်ပေါ့နော်ကျွန်တော်တို့ဒီ Adobe Illustrator ကနေပြီးတော့ကျွန်တော်တို့ဒါဆွဲခဲ့တဲ့ logo တွေလည်းဖြစ်မယ်ကျွန်တော်တို့ရိုက်ခဲ့တဲ့ movie clip တွေလည်းဖြစ်နိုင်မယ်ဒီထဲမှာကျွန်တော်တို့ project ထဲမှာအကုန်ရှောင်ဘာဖြစ်လို့ project ထဲမှာရောက်တာလဲဆိုတော့ तू က import လုပ်တဲ့နေရာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ computer system တွေက file တွေအကုန်လုံး detail ကိုထည့်မှာဖြစ်တဲ့အတွက်ကြောင့်မလို့ဒီ project ထဲမှာကျွန်တော်တွေ့ရမယ်ဒါကကျွန်တော်က movie clip လေးတစ်ခုကိုပဲ import လုပ်ခဲ့တဲ့အတွက်ကြောင့်မလို့ဒီနေရာမှာကျွန်တော်တို့ဒီ movie clip တစ်ခုကိုပဲတွေ့ရမှာဖြစ်တယ်နောက်တစ်ခုကကြောက်ဒီ timeline ကကြောက်ဘာလဲဆိုလို့ရှိရင်ဒီမှာအခုဘာမှမရှိသေးဘူးเนาะ timeline ထဲမှာကျွန်တော်တို့အကုန်လုံး editing လုပ်မှာအဲ့တော့လူကြီးမျိုးတို့တကယ်ကျွန်တော်မရှင်းသေးဘူးဒီကောင်ကျွန်တော်တို့က drag and drop နည်းနဲ့ဆွဲချလိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့ timeline sequence တွေကိုဒါ movie ကလေးတစ်ခုရောက်လာပါတော့အဲ့တော့ဒီမှာကျွန်တော်ကဒီကောင်လေးကို2လေးတွေကိုကျွန်တော် adjust လုပ်လို့လည်းရတယ်ဟုတ်ပြီနော်ဒီမှာကျွန်တော် adjust လုပ်လိုက်တယ်နော်ဒါမြင်အောင်ကြည့်ပေးပါโอเคနော်အဲ့တော့ဒီကောင်လေးတွေကို line လေးတွေကိုကျွန်တော် adjust လုပ်လို့ရတယ်โอเคအဲ့တော့ကျွန်တော်ခုနကမေးခွန်းပြန်သွားမယ် timeline ထဲမှာကျွန်တော်ဘာလုပ်လို့ရလဲဆိုလို့ရှိရင် timeline ထဲမှာကျွန်တော်တို့ရဲ့ movie clip အကုန်လုံးကို editing လုပ်မှာဘယ်ဟာလိုလဲဘာတွေထည့်မလဲဆိုတာကိုဒီ timeline ထဲမှာကျွန်တော်တို့အကုန်သွားမှာအဲ့တော့ဒီမှာကြည့်မယ်ဆိုလို့ရှိရင် V1 V2 V3 ဆိုပြီးရှိရဲဒါက video clip တွေကိုပြောတာကျွန်တော်ရဲ့ footage တွေအပေါ်မှာအများကြီးရှိလာနိုင်ဟုတ်ပြီနော်ဒါကကျွန်တော်ကနမူနာအနေနဲ့ပြရတဲ့အတွက်ကြောင့်မလို့ဒီမှာ V1 တခုပဲရှိတယ်ဟုတ်ပြီနော်ပြီးရင်သူ့အောက်မှာလည်းအဲ့တိုင်းပဲဒီမှာ A1 A2 A3 ဆိုပြီးတော့အများကြီးရှိတယ်ဒါကကြောင့် audio ပြောတာ V1 ကကြတော့ footage video 1 video track 1ကိုပြောတာโอเคဒါဆိုလို့ရှိရင်ကျွန်တော် timeline ကိုကျွန်တော်ရှင်းသွားပြီပြီးရင်ကျွန်တော် source မှာကြာဘာလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ editing လုပ်မဲ့ဟာက source မှာကျွန်တော်တို့ကဒီနေရာမှာအကုန်လုံးအကြမ်းမြင် management လာလို့ရတယ်ကျွန်တော်တို့ရဲ့ movie clip မှာဘယ်နေရာကိုကျွန်တော်တို့ကအရှိကိုပြန်သွားမှလဲအနောက်မှာထဲမှာလဲဂျားထဲမှာထဲမှာလဲဒီကောင်မှာကျွန်တော်အကြမ်းမြင်ပြန်ပြီးကြည့်လို့ရတယ်ပြောချင်တာကျွန်တော်စာမွေးမဖြစ်ခင်စာချက်တဲ့ပုံစံပေါ့နော်ဒီနေရာမှာကျွန်တော်တို့ကစာမေးပွဲဖြည့်မယ်ဆိုလို့ရှိရင်ဒီနေရာမှာကျွန်တော်တို့ကအကြမ်းမြင်စာချက်တဲ့ပုံစံဒီ project ထဲမှာကြာကျွန်တော်တို့ access တွေကို arrow bureau တွေလည်းခွဲလို့ရတယ်โอเคနော်ဒါက source monitor ပြီးရင် program မှာကြာတော့ဘာလုပ်လဲဆိုလို့ရှိရင်ကျွန်တော်တို့ editing လုပ်ပြီးရဲ့အရာတွေကို rendering လုပ်ပြီးရဲ့အချိန်မှာပဲဖြစ်ဖြစ်လာပြီး preview အနေနဲ့ခေါ်ကြည့်လို့ရတယ်အဲ့တော့သူ့ရဲ့ character key လေးကကြတော့ဒီကောင်လေးဖြစ်တယ်ဒီကောင်လေးနှိမ့်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါ screen တိုင်းရ screen ကိုယ့်ရဲ့ monitor resolution ပေါ်မူတည်ပြီးတော့ဗောနော်ကျယ်သွားမယ်ဒီကောင်လေးနှိမ့်လိုက်တယ်ဆိုလို့ရှိရင်ပုံမှန် workspace ကိုကျွန်တော်ပြန်ရောက်သွားမယ်အဲ့တော့အခုကျွန်တော် program ရှင်းပြီး source လည်းရှင်းပြီးပြီးရင်နောက်တစ်ခုက project ကိုလည်းရှင်းပြီးပြီးရင် timeline ကိုလည်းရှင်းပြီးဒီလေးခုကိုရှင်းသွားပြီဗောနော်နောက်တစ်ခုကကျွန်တော်ဒါကြားဖြတ်ပြီးပြောခဲ့တာဗောနော်ဘာလဲဆိုလို့ရှိရင်ဒီကောင်လေးတွေကိုကျွန်တော်ကရွှေ့လို့ရတယ်ဟုတ်ပြီနော်အဲ့တော့ဒီကောင်လေးတွေကိုကိုလို့တို့ adjust လုပ်လို့ရတယ်ညှိလို့ရတယ်ကိုက program ကိုကိုယ့်ရဲ့ monitor ကြီးကအကြီးဖြစ်လို့ program ကိုကျွန်တော်တို့ကကြီးကျင်တယ်ဆိုလို့ရှိရင်ကြည်ကြီးကျင်တယ်ဆိုလို့ရှိရင်ကျွန်တော်ဘယ်ဘက်ကိုတိုးလို့ရတယ်မလို့ဆိုလို့ရှိရင်ညာဘက်ကိုတိုးထားလို့ရတယ်ဟုတ်ပြီနော်ပြီးရင်နောက်တစ်ခုကဒီ tool လေးတွေကိုလည်းကျွန်တော်ကြားဖြတ်ပြီးပြောခဲ့ကြလို့ပဲရွှေ့လို့ရတယ်
ဟုတ်ပြီနော်ကိုကတကယ်လို့ project ကိုကြည့်ဖို့လိုလာပြီဆိုလို့ရှိရင်ဒီပုံမှာကျွန်တော်တင်ထားလို့ရတယ်တချို့ editing သမားတွေဆိုလို့ရှိရင်ဒါ professional editing သမားတွေဆိုလို့ရှိရင် monitor 3ခုလောက်ရှိတယ်ပေါ့နော် screen တွေဟိုဘက်မှာ timeline ထားတယ်ဒီဘက်မှာ project ထားတယ်ဒီဘက်မှာကျတော့ program window ကိုထားတယ်အမျိုးမျိုးထားပြီးတော့ editing လုပ်ကြရပေါ့နော် okay အဲ့တော့ကျွန်တော်ရွှေ့လို့ရတယ် adjust လုပ်လို့ရတယ်ဆိုတော့ကျွန်တော်သိပြီနောက်တစ်ခုကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ panel လေးတွေ tab လေးတွေကိုကျွန်တော်တို့ကဖြတ်ချင်တာလည်းဖြတ်လို့ရတယ်အဲ့တော့ panel tab တွေကိုမှတ်ရတာခက်တယ်ဘာကိုပြောချင်တာလဲဆိုလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်ကြည့်လိုက် metadata မလိုဘူးထင်တယ်ဆိုလို့ရှိရင်သူ့ကိုကျွန်တော်တို့ကဒီနေရာလေးမှာဟိုဘယ်လိုပြောမလဲ option လေးရှိရပါတော့ဒီကောင်လေးကိုကျွန်တော်နှိပ်လိုက် close panel လေးကိုကျွန်တော်နှိပ်လိုက်လို့ရတယ်မလိုဘူးထင်တဲ့ຢာကိုကျွန်တော်ဒီမှာဖြတ်လို့ရတယ်အဲ့တော့နောက်တစ်ခုကကျွန်တော်ဒီ project window တွေကိုလာမယ်ဆိုလို့ရှိရင် library ကိုကျွန်တော်မလို library ကကျွန်တော်တို့ဘယ်တော့မှလည်းအဲ့လိုဘယ်တော့မှဆိုတဲ့စကားလုံးကြီးကိုကျွန်တော်မသုံးချင်ဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရဲ့ software တွေဒီကြော်ခွာပြီးမှသုံးရတာဖြစ်တဲ့အတွက်ကြောင့်မလို့ဒီ library ကကြတော့ကျွန်တော် Adobe နဲ့ချိတ်ပြီးတော့ကျွန်တော်တို့ကအသုံးပြုရတဲ့အရာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့မြန်မာနိုင်ငံ user အနေနဲ့မလိုတလောက်နီးပါးကိုမလိုဘူးလို့ပြောလို့ရတယ်အဲ့တော့ကျွန်တော်ကတော့အများအားဒီနေရာမှာ close panel ဆိုပြီးတော့အများအားပိတ်ထားတယ်ပြီးရင် media browser ကျွန်တော်တို့မလိုဘူး marker ကျွန်တော်တို့လိုမယ် history ကျွန်တော်တို့လိုရင်လည်းလိုမယ်မလိုရင်လည်းမလိုပေါ့နော်ကျွန်တော်ကတော့ဖြောက်ထားတယ်မလိုဘူးဟုတ်ပြီနော်အဲ့တော့ဒါဖြောက်လို့ရတယ်ဆိုတော့ကျွန်တော်ပြောချင်တာโอเคเนาะဒါဆိုလို့ချင်းလူကြီးမျိုးတို့တကယ်ကျွန်တော်ဒီကောင်လေးတွေကိုရွှေ့တာနဲ့ပတ်သက်ပြီးတော့လည်းတည်သွားပြီး workspace ဆိုတာဘာလဲဆိုတာလည်းတည်သွားပြီးဒီမှာเนาะကျွန်တော် adjust လုပ်လို့ရတယ်သူ့ရဲ့မြားလေးတွေဒီလိုပေါ်ရဆိုလို့ရှိရင်ကျွန်တော်တို့ကရွှေ့လို့ပြုလို့ရတယ်ဟုတ်ပြီเนาะဒီမှာဆိုလို့ရှိရင်ဘယ်ညာကစားလို့ရတယ်ပြီး effect control ဒီပုံမှာကျွန်တော်တို့ဖြောက်ချင်တာတွေအကုန်လုံးဖြောက်လို့ရတယ်ဟုတ်ပြီเนาะโอเคအဲ့လိုကျွန်တော်တို့ရွှေ့လို့ရတယ်ဖြောက်လို့ရတယ်ဆိုတာသိသွားပြီဆိုလို့ရှိရင်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်နေရာချလို့လည်းရတယ်ဟုတ်ပြီနော်အဲ့တော့နေရာဘယ်လိုချမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီကောင်လေးကိုလာပြီးတော့ကျွန်တော်တို့ကဆွဲခြင်းတဲ့နေရာကိုဘယ်ညာကျွန်တော်တို့အကုန်ဆွဲလို့ရတယ်အဲ့လိုမှမှဆွဲလို့မှကျွန်တော်တို့ကမကျေနပ်သေးဘူးဟိုဘယ်လိုပြောမလဲဒီ audio clip mixer ကိုပေါ့နော်ကျွန်တော်တို့ကဒီညာဘက်ကိုပြောင်းခြင်းတယ်ဗျာဒီညာဘက်ကိုကျွန်တော်ကပြောင်းခြင်းဟုတ်ပြီနော်ဒီကောင်ကိုကျွန်တော်တို့ကဒီညာဘက်ကိုပြောင်းခြင်းတယ်ဘယ်လိုပြောင်းအောင်မလဲဆိုလို့ရှိရင်ကျွန်တော်ဒီကောင်ကိုဆွဲလိုက်ဆွဲပြီးလို့ရှိရင်သူ့ကိုဒီမှာညာဘက်မှာပေါ်နေလိမ့်မယ်ပေါ့နော်ဒီလိုအပြာရောင်လေးပေါ်နေရဆိုလို့ရှိရင် mouse ရဲ့ဒီ left click လေးကိုကျွန်တော်က drop ချလိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ audio clip mixer ဒီဘက်ကိုရောက်သွားမယ်ဟုတ်ပြီနော်အဲ့လိုမျိုးရောက်သွားပြီးတော့ကိုကတကယ်လို့မှနောက်ထပ် color နဲ့ပတ်သက်ပြီးတော့ကျွန်တော်ကခေါ်ပြီးအသုံးပြုခြင်းနဲ့ဆိုလို့ရှိရင် window တွေကိုလာပြီးရင်ကျွန်တော်တို့မှာ lumetri color ဆိုတာရှိတယ်ဒီကောင်ကိုကျွန်တော်ခေါ်လိုက်အဲ့တော့ကျွန်တော်ဒီမှာ color ကိုနှိပ်လိုက်မယ်ပြီးရင်ကျွန်တော် effects ကိုလည်းကျွန်တော်နှိပ်လို့ရတယ်ဟုတ်ပြီနော်ကိုကဘယ် workspace ထဲမှာပြင်ပါလဲ graphic ကိုလည်းကျွန်တော်တို့ကနှိပ်လို့ရတယ်ဟုတ်ပြီနော်ဒီမှာဆိုလို့ရှိရင်ကျွန်တော်က my workspace ဆိုပြီးတော့ကျွန်တော်နမူနာပြဖို့အတွက်ကျွန်တော်ရဲ့ workspace လေးကိုကျွန်တော်ဒီတိုင်းထားထားတယ်ဟုတ်ပြီနော်ဒါကကျွန်တော်အရိုးရှင်းဆုံး editing လုပ်တဲ့ workspace နောက်ဆုံးတစ်ချက်အနေနဲ့ကိုယ်ပိုင် workspace တစ်ခုကိုကျွန်တော်တို့ကဘယ်လိုမျိုးတည်ဆောက်ရမလဲဟုတ်ပြီနော်အဲ့တော့ကျွန်တော်လိုမျိုး my workspace လိုမျိုးကိုယ်ပိုင် preset အနေနဲ့အများနဲ့ editing လုပ်တယ်ကိုရုံးကိစ္စမှာပဲဖြစ်ဖြစ်အလုပ်ကိစ္စမှာပဲဖြစ်ဖြစ်ကိုက video editor ဖြစ်လို့ color နဲ့ပတ်သက်ပြီးလိုပါလား graphic template တွေနဲ့ပတ်သက်ပြီးရော AE ဆိုတဲ့ After Effects ကနေပဲကျွန်တော်အများနဲ့ဒီလိုမျိုးအသုံးပြုနေရလားဆိုတာတော့ဒါကိုယ့်ဘက်ကို decision ချပါတော့အဲ့လိုမျိုးကိုယ်ပိုင် workspace တစ်ခုကိုကိုအသုံးများလာတဲ့ panel tab တွေနဲ့ကျွန်တော်တို့ကလိုလာပြီးအများနဲ့ကိုယ်ပိုင် workspace တစ်ခုကိုတိစောက်ထားခြင်းပြီဆိုလို့ရှိရင်ဘယ်လိုအသုံးပြုရမလဲဆိုလို့ရှိရင်ကိုကဒီကျွန်တော်ရှေ့မှာပြောခဲ့သလိုပဲကိုယ့်ဘာကိုဒီမှာ adjust တွေအမျိုးမျိုးလုပ်လို့ရတယ်ကိုယ့်မှာရှိရ monitor ပေါ်မူတည်ပြီးရောပေါ့နော်အဲ့လိုလုပ်ပြီးပြီဆိုလို့ရှိရင်ကျွန်တော်ပြမယ်ဒီမှာ window တွေကိုလာ workspace တွေကိုပြန်လာပြီးတော့ကျွန်တော်ဒီမှာဘာရှိလဲဆိုလို့ရှိရင် edit workspace ဆိုတာရှိတယ်ဒီကောင်လေးကိုကျွန်တော်နှိပ်လိုက်နှိပ်ပြီးလို့ရှိရင်ကျွန်တော်ကဒီမှာဘာကို show လုပ်မှာလဲဘာကိုပြမှာလဲဘာကိုမပြဘူးလဲဆိုတာကျွန်တော်ဒီမှာအကြမ်းမင်းသွားလို့ရတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော် assembly ကိုကျွန်တော်မပြချင်ဘူးဗျာမပြချင်ကျွန်တော်တို့အောက်ကိုဆွဲချပြီးတော့ကျွန်တော်ဒီမှာ don't show ထဲမှာ library တို့ landing တို့ထဲမှာကျွန်တော်ဒီထည့်လိုက်ဒါဆိုလို့ရှိရင်ကျွန်တော်ဒီ assembly ဒီကျွန်တော်ဒီမှာ okay နှိပ်လိုက်တယ်ဆိုလို့ရှိရင်ပေါ်မှာမဟုတ်ဘူးဟုတ်ပြီနော်ပြီးရင်နောက်တစ်ခုကကိုက editing နဲ့မှာဘာလို့လဲမလို့ဟို color ကိုလိုလားပေါ့နော်ဒီမှာကျွန်တော်တို့ edit workspace ထဲမှာအမျိုးမျိုးလာပြီးတော့ချိန်လို့ရတယ်ကိုကကျင်းနဲ့သွားပြီးဆိုလို့ရှိရင်ကျွန်တော်ဒီမှာ okay ကိုနှိပ်လိုက်ဟုတ်ပြီနော်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တစ်ခုလုပ်ပြမယ်ပေါ့နော်workspace လေးတစ်ခုပေါ့နော်editing ကိုကျွန်တော်သွားမယ်သွားပြီးလို့ရှိရင်ကျွန်တော်ဒီမှာ window ကိုလာမယ်ကျွန်တော်လိုချင်တဲ့ဟာတွေကိုကျွန်တော်ဒီမှာcapture ကိုကျွန်တော်လိုမယ်ပေါ့နော်ထားပါတော့ capture ကြည့်ရရှုပ်တယ်essential sound ကိုလိုမယ်ပြီးရင် window ထဲမှာ essential graphic ကိုကျွန်တော်ခေါ်မယ်ဟုတ်ပြီနော်အဲ့လိုခေါ်ပြီးွားပြီဆိုလို့ရှိရင်ဒါ test နဲ့ပတ်သက်ပြီးသွားတဲ့အရာတွေပေါ့နော်
ဒီ workspace ကိုကျွန်တော်ကြိုက်သွားပြီပဲထားလိုက်ပါတော့ဗျာဟုတ်ပြီနော် okay project တွေကိုတွားမယ်ဒီမှာနည်းနည်းလေးကျွန်တော် adjust လုပ်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီ project program monitor လေးကိုကျွန်တော်ဒီဘက်ကိုနည်းနည်းတိုးလိုက်ဟုတ်ပြီနော်ဒီလိုမျိုးမှကျွန်တော်တို့ကကြိုက်သွားပြီဒီ workspace ကိုကျွန်တော်တို့ကပိန်းထားခြင်းနဲ့ save ခြင်းနဲ့ဆိုလို့ရှိရင် window တွေကိုလာပြီးရင် workspace ကိုလာပြီးတော့ဒီမှာကျွန်တော်တို့ save as new workspace ဆိုတာရှိတယ်ဒီကောင်လေးကိုကျွန်တော်နှိပ်လိုက်နှိပ်ပြီးလို့ရှိရင်ဒီမှာဆိုလို့ရှိရင်ကျွန်တော်ကworkspace tutorial ဆိုပြီးတော့ကျွန်တော်က save လိုက်ပါမယ်နော် save ပြီးရင် okay လေးကိုကျွန်တော်နှိပ်လိုက်ပါနှိပ်ပြီးသွားရဆိုလို့ရှိရင်ကျွန်တော်တို့က Adobe Premiere Pro software ကိုပြန်ဖွင့်တိုင်းမှာဒီ workspace နဲ့ကျွန်တော်တို့အသုံးပြုလို့ရတယ်ဒီမှာဆိုလို့ရှိရင်ကျွန်တော် workspace နှစ်ခုဖြစ်သွားမယ် my workspace နဲ့ workspace tutorial နဲ့အဲ့တော့ workspace tutorial ကဒီကောင်ဖြစ်တယ်ကျွန်တော် my workspace ကိုပြောင်းကျင်နေဆိုလို့ရှိရင်ဒါလေးကိုပဲနှိပ်လိုက်ဒါဆိုလို့ရှိရင်လူကြီးမျိုးတို့တကယ်ကျွန်တော် save ထားတဲ့workspace တစ်ခုကိုရောက်သွားပြီပေါ့နော်ဒါကworkspace နှစ်ခုသုံးခုကိုပြောင်းပြီးတော့အသုံးပြုတာအဲ့တော့ဟုတ်ပြီကိုကဒီ workspace ကိုမကြိုက်တော့ဘူးဖြတ်ချင်တယ်ဆိုလို့ရှိရင်ရောဘယ်မှာဖြတ်လဲဆိုလို့ရှိရင် window တွေကိုလာ workspace တွေကိုလာပြီးတော့ဒီမှာကျွန်တော်တို့ edit workspace တွေကိုပြန်လာပါဒါကနောက်ဆုံးအဆင့်ပေါ့နော်ကို workspace တွေလှုပ်ထားတာများနေလို့ပြန်ပြီးတော့ပြင်ကျင်တယ်ဖြတ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ edit workspace ကိုနှိပ်ပြီးရဆိုလို့ရှိရင်ဒီမှာကျွန်တော်ကတော့ my workspace ကိုကျွန်တော်မဖြတ်ပြတော့ဘူးကျွန်တော်ရဲ့ workspace ဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာ workspace tutorial ဆိုတဲ့အရာလေးကိုကျွန်တော်နှိပ်လိုက်တယ်နှိပ်ပြီးအောက်မှာဒီမှာ delete ဆိုတာရှိတယ်ဒီကောင်လေးကိုကျွန်တော်နှိပ်လိုက်ပါဒါဆိုလို့ရှိရင်ကျွန်တော် okay လေးနှိပ်ပေးလိုက်အောင်ねကျွန်တော်တို့ရဲ့ window workspace ကိုပြန်ကြည့်တယ်ဆိုလို့ရှိရင်ကျွန်တော်တို့ခုနက workspace tutorial ဆိုတဲ့ workspace တစ်ခုကရှိတော့မှာမဟုတ်ပါဘူး okay အဲ့တော့ဒီနေ့သင်ခန်းစာလေးကတော့ဒီလောက်ပါပဲဒါကျွန်တော်အကြမ်းပဲ recap ပေါ့နော်ပြန်ပြီးတော့နှွေးပေးရမယ်ဆိုလို့ရှိရင်ပထမဆုံးတစ်ချက်အနေနဲ့ workspace ဆိုတာဘာလဲကျွန်တော်အလုပ်လုပ်တဲ့နေရာဘာမှအလုပ်လုပ်တာလဲကျွန်တော် Premiere Pro ထဲမှာ video editing လုပ်တဲ့ချိန်မှာကျွန်တော်အလုပ်လုပ်မဲ့နေရာနံပါတ်2ကကြတော့ကျွန်တော်ဘာပြောခဲ့လဲဆိုလို့ရှိရင်ဒီမှာမလိုတာတွေဖြတ်လို့ရတယ်လိုတာတွေထည့်လို့ရတယ်လိုတာတွေထည့်ရကြအောင်ဘယ်လိုလဲကျွန်တော် window တွေကိုလာဒီမှာကျွန်တော်အမှန်ကြီးလေးချစ်ပေးလိုက်ဒီကျွန်တော်တို့ရဲ့workspace တွေကိုရောက်လာလိမ့်မယ်ပေါ့နော်ဖြတ်တာကြတော့ကျွန်တော်ဒီမှာ close button ကိုနှိပ်ပေးလိုက်ပြီးရင်ကျွန်တော်ဟိုဘက်ဒီဘက်ဘဲညာအပေါ်အောက်တွေကိုယ့်ရဲ့ monitor ပေါ်မူတည်ပြီးတော့ရွှေ့လို့ရတယ်နောက်ဆုံးတစ်ချက်ကကြတော့ကိုယ်ပိုင် workspace တစ်ခုကိုဘယ်လိုမျိုးတည်ဆောက်မလဲကျွန်တော်တို့ window တွေကိုလာပြီးလို့ရှိရင် workspace ဒီမှာကျွန်တော်တို့ save as new workspace ပေါ့နော်ကိုယ်သဘောကျပြီဆိုလို့ရှိရင်ဒီမှာလာပြီး save လို့ရတယ်တကယ်လို့မှားနေရင်လည်းကျွန်တော်တို့ဒီတခုခုဘာမှမလုပ်တတ်တော့ဆိုလို့ရှိရင် reset to save layout ကိုကျွန်တော်တို့ဒီမှာ reset လာချပေးတကယ်လို့မှကိုက workspace တွေများနေလို့ဖြတ်ချင်တယ်ဆိုလို့ရှိရင်လည်း edit workspace တွေကိုလာပြီးတော့ဒီမှာတခုရှိလိမ့်မယ်ပေါ့နော်ဒီ workspace ပုံနေတဲ့ workspace တခုကိုဒီမှာ delete key လေးနှိပ်ပြီးတော့ဖြတ်လို့ရတယ်ဆိုတာကိုပြောရင်းနဲ့ပဲကျွန်တော်ရဲ့ဒီနေ့ Adobe Premiere Pro ဆိုတဲ့ video editing မှာ workspace ကိုဘယ်လိုမျိုးအသုံးပြုရမလဲဆိုပြီးရှင်းပြတဲ့ tutorial knowledge sharing tutorial လေးကတော့ဒီလောက်ပါပဲအဲ့တော့အားလုံးပဲဒါ Adobe Premiere Pro အသုံးပြုတဲ့အချိန်မှာအဆင်ပြေမယ်လို့မျှော်လင့်ပါတယ်ဒါဖြစ်လေဖြစ်တာရှိတဲ့ပြဿနာလေးတစ်ခုပေါ့နော်အဲ့တော့ဒီလိုမျိုး Adobe နဲ့ပတ်သက်တဲ့ knowledge sharing tutorial video တွေကိုကြည့်ကျင်တယ်ဆိုလို့ရှိရင်ကျွန်တော် Adobe Village YouTube channel လေးကို subscribe လုပ်တည်ယူထားပေးပါဟုတ်ပြီနော်နောက်ပြီးကျွန်တော်ရဲ့ Facebook page မှာလည်း like and follow လေးလုပ်ပြီးတော့လည်းမေးခွန်းတွေလည်းမေးနိုင်ပါတယ်ဒီ YouTube channel မှာကြတော့ဘာအားသာချက်ရှိလဲဆိုလို့ရှိရင်ကျွန်တော် playlist တွေနဲ့တခါလေးကြည့်လို့ရတယ်နောက်တစ်ခုကကြတော့ကျွန်တော် download link တွေကို YouTube channel မှာပဲချပေးရတဲ့အတွက်ကြောင့်မလို့ description ထဲမှာပေါ့နော်ချပေးရတဲ့အတွက်ကြောင့်မလို့ဒီYouTube channel လေးကိုတော့တေးချာချာ subscribe လုပ်ဒီလေးယူထားပေးစေချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်နောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ knowledge sharing video တွေမှာထပ်တွေ့ကြအောင်